တော့ဒီမှာလူပုံစံနဲ့ဟာလေးရှိပါတယ်အဲ့လူပုံစံနဲ့ဟာလေးတွေကိုတစ်ချက်ဝင်လိုက်ပါမင်္ဂလာပါ MNPB တက်အန် knowledge channel လေးမှပြန်လေကြိုဆိုလိုက်ပါရခင်ဗျာဒီတစ်ခါမိတ်ဆွေတို့ကိုမျှဝေပေးသွားခြင်းနဲ့အကြောင်းအရာလေးရတော့ Facebook အသုံးပြုနေနေကိုကြီးတဲ့ဗီဒီယိုတွေကိုအလွယ်တကူပြန်ရှာနည်းလေးပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ကိုကြီးနေအရင်ကြည့်ပြီးသားဗီဒီယိုတွေကိုပြန်ရှာနေတာပဲဖြစ်ဖြစ်ကိုကြီးနေနေကြည့်လက်စားဗီဒီယိုကပျောက်သွားလို့ပဲဖြစ်ဖြစ်ရှားခတ်နေရဆိုလို့ရှိရင်တော့ကျွန်တော်အခုပြောပြပေးတဲ့နည်းလမ်းလေးနဲ့အလွယ်တကူပြန်ရှာလို့ရမှာဖြစ်ပါတယ်အဲဒါဆိုရင်တော့ကျွန်တော်ဗီဒီယိုလေးကိုဆက်လိုက်ကြရအောင်အရင်ဆုံးအနေနဲ့ကျွန်တော်တို့ Facebook တွေကိုအရင်သွားလိုက်ပါ Facebook တွေကိုရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ detail ကိုတစ်ချက်သွားလိုက်ပါ detail တစ်ချက်သွားပြီးသွားလို့ရှိရင်တော့ကျွန်တော်ဒီမှာလူပုံစံနဲ့ဟာလေးရှိပါတယ်အဲ့လူပုံစံနဲ့ဟာလေးတွေကိုတစ်ချက်ဝင်လိုက်ပါဒီလိုပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာ history ဆိုတဲ့ဟာလေးရှိပါတယ်ဒီမှာအဲ့လေးကိုတစ်ချက်ထည့်ဝင်လိုက်ပါဒီဟာတွေကတော့ဒါကျွန်တော်ကြည့်ပြီးသားဗီဒီယိုဖြစ်ပါတယ်ဒီကျွန်တော်ကြည့်ပြီးသားဗီဒီယိုတွေကိုကျွန်တော်အနေနဲ့ဒီမှာအလွယ်ကူဆုံးပြန်ရှာပြီးတော့ကြည့်လို့ရပါတယ်ကျွန်တော်ဆိုရင်လည်းခဏခဏအရင်တော့ဒီနီလန်းလေးကိုမသိရင်တော့ဆိုရင်တော့ကျွန်တော်ကြည့်ပြီးသားဗီဒီယိုတွေကိုဘယ်လိုရှာလို့ရှာရမလဲကျွန်တော်မသိပါဘူးအဲဒါကြောင့်မလို့ကျွန်တော်လိုပဲမသိတဲ့သူတွေကိုကိုကြည့်ပြီးသားဗီဒီယိုတွေကိုအလွယ်တကူပြန်ရှာနည်းလေးကိုကျွန်တော်မျှဝေပေးလိုက်ရခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လည်း like and subscribe လေးနှိပ်သွားပြီးကိုကျွန်တော်တောင်းဆိုလိုက်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့တယောက်ချင်းနေတိုင်းကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာ